ပြီးရင်ကျွန်တော်ဒီပြိုင်ဒီပွဲစဉ်လေးကကျွန်တော်ဒီ my day ကနေပြီးတော့ကျွန်တော်ဒါဦးသေးဦးဆောင်ပြီးတော့လုပ်ပေးတဲ့ဒီ friendly match တော့เนาะကျွန်တော်အဓိကတော့ဒီအရရတာလေကျွန်တော်အမေရိကန်ဒေါ်လာ1000ကိုပေါ့เนาะဒီ covid 19 prevention တို့ကလိုအပ်တဲ့နေရာတွေမှာသွားပြီးတော့လှူထဲမှာဖြစ်တဲ့အတွက်ကြောင့်တော့အားလုံးပဲပါဝင်ပြီးတော့ကုနီအားဖြင့်အနေနဲ့ live stream လေးကြည့်ပြီးတော့အိမ်မှာပဲเนาะဘာယူကဲတယ်မှာဟုတ်ပါတယ်ဒါပေမဲ့ဒီ live stream ကြည့်လို့လေအားလုံးအနေနဲ့ကျောင်းသားတခုခုဘယ်လိုပြောရရှိမဲ့ဟာတွေကကျွန်တော်အများကြီးပဲပေါ့နော်ဘာသာနာပါတော့လာပြီးတော့ကြည့်ကြတယ်ကိုကြိုက်တဲ့အသင်းတွေပါတယ်အဲ့တော့ဒီပရာတွေအသင်းတွေဘယ်လိုမျိုးဆော့လဲဆိုတာလည်းတို့တွေဒီကြားကြည့်ရတယ်ကြည့်ခွင့်လည်းရတယ်ပြလို့ရှိရင်ဒီ mind နဲ့ gift code တွေလည်းပွဲပြိုင်လည်းပေးရင်ဆိုတော့ကျွန်တော် phone live stream ကျွန်တော်ဒီ code လေးတွေလည်းဒီ code လေးတွေကလည်းပြီးတော့ပြန်ပြီးတော့ဒီ phone တွေဘယ်လိုရရပေါ့နော် live stream ကျွန်တော်ဒီတစ်ခုပြီးတိုင်းစေကျွန်တော်ဒီ game တစ်ပွဲပြီးတိုင်းစေကိုကျွန်တော်တို့ကအဲ့ gift code တွေချပေးနေရပဲဖြစ်ပါတယ်ဒါကျွန်တော်ဒီ gift code လေးထိတ်ဖို့အတွက်ကတော့ကျွန်တော်ဒီ mind pay application လေးကိုနော်ဒါအောင်ပြီးတော့အဲ့လိုမျိုးဒီကုတ်ထဲရဲ့နေရာလေးမှာသွားပြီးတော့ဒီကုတ်လေးကိုထည့်လိုက်မယ်ဆိုလို့ရှိရင်တော့လက်မမြန်ဆန်ဆန်နဲ့မမှန်ကန်ကန်ထည့်နိုင်တဲ့လူကတော့မမြန်ဆန်ဆန်နဲ့ရမှာပေါ့နော်ဟုတ်ပါတယ်ကဲအဲ့ဒီတော့ကျွန်တော်ဒီ Barmy School နဲ့ကျွန်တော်ဒီ Out World ရဲ့ကျွန်တော် Game Way ပွဲစဉ်လေးကိုကဲကြည့်လိုက်ရအောင်ပါဗျာကဲအဲ့တော့ဘာပြောဒီနှစ်သင်းရဲ့ထိတ်တဲ့တွဲဆုံမှုတွေကိုလည်းစိတ်ဝင်စားခဲ့တယ်ဒီအချိန်မှာလည်းထပ်ပြီးတော့ Friendly Map မှာတွေ့ရတယ်မျိုးဆိုတော့သူရဲ့ဒီဘန်နာလေးညသွားပြီးကြည့်လိုက်ရအောင်ဟုတ်ပြီကျွန်တော်ဒီ Barmy School ဘက်ကတော့ကျွန်တော် Maybe Kit ပြီးရင်ကျွန်တော် DHICE ပါဟုတ် Ruby DD တော့မဟုတ်ပါတော့သူတို့အနေနဲ့ player အစ်တစ်ဒီပြီးတော့ဒီသူတို့အနေနဲ့ကဘယ်လိုမျိုးပဲနှစ်ပွဲရှိရဆိုရင်ဒီတစ်ပွဲမှာဒီတစ်ယောက်ပါနောက်ပွဲမှာနောက်တစ်ယောက်ပါအရင်ကလိုမျိုးကျွန်တော် main line ရဲ့ fort 5ယောက်ဆိုဒီ5ယောက်ပဲအများနဲ့ဆော့နေရမဟုတ်တော့ဘဲနဲ့ကျွန်တော်လူကိုလည်းသူတို့အနေနဲ့ chain တဲ့နေကchain နေဆော့တဲ့နေကဆော့တယ်ဒါအဲ့လိုမျိုးတွေလည်းနောက်လာမယ့် NBA ပွဲမှာလည်းတွေ့ရမှာဗျဟုတ်တယ်ဘာလို့ရှိရင်ဟိုလာတယောက်ချင်းနေမှာသူ့ရဲ့အားသာချက်အားနေရှိဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးကြောင့်သူတို့ဒီပွဲမှာဆိုလို့ရှိရင်ဘယ်သူနဲ့ပို့ပြီးတော့ live ဖတ်တယ်ဟုတ်တယ်ဒီစိတ်နေကအတတတာပါတီတခုခုကြောင့်ဒီ player အဆင်မပြေဘူးဆိုလို့ရှိရင်သူ့နဲ့ချက်ချင်းအစားထိုးလို့ရသွားတာမျိုးဟုတ်တယ်ဟုတ်တယ်အဲ့မျိုးလေးအကြောင်း BG တို့တွေလူကအင်ရပို့ပြီးတော့ဖြည့်ပြီးတော့ဘယ်ဟန်တွေကိုထပ်ပြီးတော့ရှင်းပြန်ပါအောင်မယ်ဟုတ်ပါတယ်အဲ့တော့ဒီဘက်ကကျွန်တော်ဒီ our war နေနေရလဲကျွန်တော် unlimited ခန့်ခန့်ပြီးရင်ကျွန်တော် shy empty evil ကျွန်တော် gate နဲ့ဒါ gate ဆိုရင်ဒါအခုမှတို့တို့ဒါနောက်ထပ်ခေါ်ယူလိုက်တဲ့ player တယောက်ပေါ့နော်အရင်တုန်းကလည်းနာမည်ရှိခဲ့တဲ့ player တယောက်ပါပဲအဲ့တော့ our war အတင်းနေနေရလဲဒါလက်ရှိမြန်မာနိုင်ငံအနေထားမှာတို့အနေနဲ့အရင်ကြီးနေပါလာတဲ့နေရာမှာပါလို့အတင်းကြီးရမှာလဲပါနေတယ်အတင်းကြီးရတော့တော်တော်လေးတော့တို့လည်းရောက်လာပြီပေါ့နော်အရင်တုန်းကတော့ဒီအလဲလဲတန်းစုံနေမြန်မာဒီအချိန်မှာဒါပေမဲ့တို့ဆော့ရဲ့ဘယ်လိုမျိုးပြောမလဲ our war ဆော့ရဲ့ပုံစံလေးကြောင့်နည်းနည်း free style ပုံနေနဲ့စံတယ်ပဲဒီကောင်လေးကလုံးရင်လုံးမယ်ကျုံးရင်ကျုံးမယ်ရှုံးရင်လည်းရှုံနိုင်လည်းနိုင်အဲ့လိုမျိုးတိတ်ပြီးတော့တိတ်ကလေးမဆိုင်ဘူးလို့မျိုးအကြီးတွေနဲ့ဒီပို့ပြီးတော့ပြောရမယ်အသင်းကြီးအသင်းငယ်ကိုကျွန်တော်ဖြစ်သွားတာကလည်းသူတို့ရဲ့ဒီ decision တွေမှာတိတာတယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်မျိုးအားတွေလုံးမယ်မလုံဘူးဆိုတာမျိုးတွေမှာဆိုရှင်လည်းသုံးမဲ့ချက်မမှန်ကန်ကန်နဲ့မြန်မြန်ဆန်ဆန်ချနိုင်တဲ့အသင်းတွေကပို့ပြီးတော့တာတာပဲဗျဟုတ်တယ်ပြီးတော့ဒီ hero drop တွေမှာဆိုရှင်လည်းကွာတယ်ပေါ့နော်ဒီပြန်ပြီးတော့ဒီ counter တာတွေလို့ရှင်လည်းငါတို့ကဒီပွဲကိုဘယ်လိုစော့မလဲဆိုတော့သူတို့ရဲ့ strategy ပေါ်တွေမျိုးဟုတ်တယ်ပြီးပြီးတော့ပဲ hero drop တာမှာအစအသင်းကြီးအသင်းလေးဆိုတာကွာသွားတာပါဟုတ်ပါတယ်ကဲအဲ့ဒီတော့ကျွန်တော်ဒီဘက်ကအဝေါ်အသင်းနေနေတော့ကျွန်တော်နာတော့အခုလက်ရှိမှာကျွန်တော် page တော်များများရောလူတော်များများရောကျွန်တော်ပြောနေတဲ့ hero တကောင်ပေါ့နော်ဟုတ်တယ်နာဆိုတော့ကနည်းနည်းကျန်းနေကျန်းနေဒီကောင်မကလည်းနည်းနည်းအနေထားတစ်ခုလည်းကျွန်တော်ရှိသေးတယ် screen shot အဲ့ဒီတော့ကောင်ထွက်လာပြီးရနာနာတော်တော်လေးကို print ပြန်တက်လာတယ်ပေါ့နော်ဟုတ်ပြီကျွန်တော်သူကအဲအရင်တုန်းက support နဲ့ short ခဲ့ရဆိုပြီးအခုနောက်ပိုင်းမှာဒီ mage tail နဲ့ပဲသူကထွက်လာမှန်ပြီးကျွန်တော် silvana မနည်းညဆိုကျွန်တော်ဆိုရင် silvana ကြီးပဲတောက်လျှောက်ကင်အရင်ကတည်းကကောင်နိုင်နေနှစ်ပွဲလုံးနိုင်နေတပွဲလုံးဆိုတော့နှစ်ပွဲလုံးနိုင်တယ်။တကယ်တကယ်နိုင်တယ်တကယ်နိုင်တယ်။အေးသူတို့မနေ့ကဒီမှာစီဗာနာထုတ်သွားကွာ9မိနစ်နဲ့ concentrated energy ထွက်တယ်ဆိုတော့ကိုတကယ်သွားဆော့ကြည့်လိုက်တာ wooden match နဲ့7မိနစ်မှထွက်တယ်။တကယ်ထွက်တယ်9မိနစ်6မိနစ်လောက်ပါတယ်ခင်ဗျာဆရာအေးသူကအဓိကဗျာကျွန်တော်ဆော့တဲ့ပုံစံအားလီမှာခင်ဗျာဒါကျွန်တော် mid ကိုလိုက်တယ်ပြီးရင်ကျွန်တော်တို့ blue buff ကိုရအောင်သွားလှူတယ်လှူပြီး go creep ပိုင်စားပြီးကျွန်တော်အပေါ်တခြားလေးမှာပြန်နေတယ်အဲ့တော့ကျွန်တော်တကောင်နေနေလေကျွန်တော်ကူကူရကောင်နေနေလေအနည်းငယ်ရလေပေးလေးရဆိုတော့ကျွန်တော် easy ပဲအဲ့တော့9မိနစ်နဲ့ concentrated energy တို့ပြီးတော့ main item တွေကပတ်စံအများကြီးမလိုဘူးမလိုဘူးတကယ် item နဲ့စာပဲဒီတော့ဈေးချိုးတာပုံမြန်တယ်ပုံမြန်တယ်ဟုတ်တယ်အဲ့ကြောင့်ပြီးတော့ဒီကောင်ကိုပို့ပြီးတော့ကျွန်တော်ကြိုက်တာ Sivana ကျွန်တော်ဒီသူ့ရဲ့ Empire Justice ပေါ့ချုပ်လိုက်ပြီးဆိုအဲ့ချုပ်လိုက်တဲ့ကောင်ကလုံးဝပြေးဖို့ဆိုတာလုံးဝမလွယ်ဘူးပြတည်လားပြီးဖြတ်လို့အကောင်ဆုံးအခြေအနေမျိုးမှာသူ့ရဲ့ ultimate ကဒီမှာပြန်ပြီးတော့အသုံးဝင်လာရယ်ပေါ့နော်အသေးတဲ့ဒီ Hyper Carry တကောင်လေးကိုအနည်းငယ်ပြရချိုးနေခစ်ကြီးထဲမှာသူ့ရဲ့ ultimate ကကျတော့ဒီ justice ကဘာတွေဖြစ်မယ်ဆိုရှင်အရေးကြီးတဲ့ကောင်တကောင်ဖမ်းပြီးအုပ်ထားလိုက်ရှင်အဲ့ကောင်ပြီးသွားပြီပြီးသွားအဲ့ကောင်လုံးဝမလွတ်တော့ပြီးမလွတ်တော့အဲ့ကောင်ပြီးသေးနောက်မှ damage ပြီးနိုင်မဲ့ကောင်နှစ်ကောင်လောက်ပေါ့တကောင်ပဲပြပြပါရင်တည်တည်ပါဒီ ultimate အတွင်းပါတယ်ပေါ့နော်အဲ့ကြောင့်ဒီ saver တွေပြန်ပြီးတော့တုံးလာကြတာဖြစ်ပါတယ်โอเคအဲ့တော့ပြီးတော့ဒီဘက်က Barmy School အတင်းနေနေရတယ် kit နေနေရကြောင်ချောင်းပြီးကြောင်ကပ်ပေးကြီးတို့အေးပရဖူမာလိုကပ်ပေးတုံးပြတာကြတာနဲတော့မိုက်တော့မိုက်တာဒီရောက်ကပါလဲပေါ့နော်အဲဘာလဲတော့အေးပရဖူမာလောက်ပေါ့နော်ဟဲ့ဒီဘက်ကကျွန်တော် our warning နေတော့ shine empty နေတော့ဒါအမေအငြင်းတဲ့လူလို mass man မဲတုံးတာပဲများတယ်ဗောနော်အဲ့အတွက်ကြောင့်မို့သူ့အနေနဲ့ဒါ bruno ယူထားပြီးပြီးကြောင် grow လေးနာနာလေးပြီးရင်ကျွန်တော်ဒါ sivana ac ပဲပြီးကြောင် export export အတွက်ထပ်ပြီးထွက်လာသေးရဲ့ဗျ
အဲ့တော့သူတို့ဒီလင်းလေးပါးရေယူဖို့သူတို့နည်းနည်းလေးအစောပိုင်းမှာကြံသေးခဲ့ရင်မယ်လေလင်းဒန်ရှူရတာတော့ဘာမင်းစကောကအေးစကောပဲပေးဖို့တော့များပါပြီပေါ့နော်ဟုတ်ပါတယ်။ဘာပြောဒီ ကဲအားလုံးမဲနော်ဂိမ်းဝင်လေးရတော့စတင်ပါတော့မယ်ကဲအားလုံးမဲကျွန်တော်အခုမှကျွန်တော်နေ့စုံတွေးကြရတဲ့သူတွေအားလုံးလည်းကျွန်တော်နေ့ဂျိုးဆိုလိုက်ပါတယ်ကျွန်တော်နေ့ရေနှုံးကခင်ဗျာတို့ဒီမြန်မာဂိမ်းဟက်ပေ့ချ်တွေကျွန်တော်ဒီတိုးကိုပိုင်ပေ့ချ်တွေတော်တော်များများပါဒီပွဲတွေတော်တော်များများကျွန်တော်ကက်စကက်ပေးပြီးပြီးခဲ့ပြီပေါ့နော်အခုမှစုံတွေးကြရတဲ့လူတွေအခုမှ Bruno, Jordiba, Sivana, Jenny, Jordiba, Sanguin, Loma, Tapio, meet ideas with Sivana, when the sing alley. To do the gang on the game, okay, to do. And also, this is the truth. What Babbed and Nama, he'll get Nakonakon in the chain and Layabi, upon him, I can't get to Yadal or Tawari dog, by the push lonely, Babby. ပြီးရင်ကျွန်တော်ဒီဘက်မှာ ဘာလို့လဲဆိုတော့ဒီဘက်လင်းနေပါတယ်ဆိုတော့ကစပိုးနေပဲသွားမဲ့ပုံနဲ့မရှိရဲ့စီစီလင်းမော်ဒီအဓိကသူကလိုတာဒီလေဗယ်1နဲ့မှန်တာပဲလိုတာပေါ့နော်အစောပိုင်းမှာသူနည်းနည်းလေးဒီလိုမျိုးဒီလေဗယ်1မှာလိုက်ပြီးတော့ဒါမေ့ဒီစတက်တွေလိုက်ရှာပြီးတော့ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးစောင့်မဲ့ပုံနဲ့မရှိရဲ့အဲ့တော့အခုလက်ရှိနှစ်မိနစ်အချိန်ဒီမှာရူကီကတော့နှစ်ကောင်းနှစ်ကောင
့ရနေပြီ။အော်သူရောက်လို့ရှူသွားတယ်ပဲဒီအနေနဲ့။အော်ဟုတ်ကဲ့ H4 ရသွားတာ။အပေါ်လိုက် Gold Crack ကပေါ့နော်။အဲ့တော့ Hero Game နှကောင်းဆက်ပြီးတော့တက်တော့မတက်တော့နည်းနည်းတော့ပွဲရတော့ငြိမ်တော့ငြိမ်သွားပြီ။ဒါပေမဲ့လည်းဒီကမှာ Saver နာသူတွားကြ First Tower ကြီးကြော်နေတဲ့အချိန်မှာဒီ Captain နဲ့တွေ့ဖို့တော့များပါပြီ။အနားမှာ8လည်းရှိနေပါသေးတယ်။ကဲအဲ့တော့ဘာလို့မှလဲ6 Kufra ရှိနေတဲ့အနေထားမှာ6ကန်တော့ကန်ထားပြီ။ကတော့တကောင်လေးပဲ Kufra ပြီးတော့ဝင်သွား6မတိသွားခဲ့ဘူး Kufra နေ Hero Game ပါရရှိခဲ့ H4 Land Insanity ကြမှာ Kufra Train Rate 3 Man Pace ထားရတယ်ဆိုရင် Pace set သူကြီးကတော့ကျွန်တော် ice ice ကြီးပဲဖြစ်သွားပြီပေါ့နော်အဲ့ဒါသူအသက်နဲ့ရင်ပြီးတော့ပဲသူတာဝယ်ပြေးသွားပြီမယ်လေပေါ်လန် first tower ဘာမျိုးခုပကပေးရမယ်အချိန်အောက်လမ်းမှာလည်းသူရှင်လည်းဒီကင့်နဲ့ maybe နဲ့နှစ်ယောက်ပေါင်းပြီးတော့ online first tower လေးနည်းနည်းလေးတော့ try ညီမယ်လွယ်တော့မလွယ်တော့ပါခရီးကကုန်သွားပါပြီအဲ့တော့တာဝါစားပြီးတော့ all ပကရရှိသွားတယ်ပေါ့နော် hero k ကတော့ဒီတကောင်ဘာမျိုးခုပကပို့ပြီးတော့တာနေတော့မှာပဲပြီးရင်ကျွန်တော်နောက်ပိုင်းဖက်တေတခုမှဆိုတော့ဒီ6ရက်3ရက် stand နေပြီးရင်ကျွန်တော် city နေ sanguine claw တွေအဲ့ကောင်နေမိခဲ့မိဆိုရင်တော့ awareness နေတော်တော်ချက်ဖို့ကောင်းတယ်ဗျာတော့ link ရဲ့ damage bait ကလည်းအစ်စ်ပါလာဦးမှာ bruno တို့ပါတို့ဖြည့်ရှင်းမှုတော့က link ရှိနေသေးတယ်ဒါပေမဲ့ကျွန်တော်ဒီ bruno ရဲ့ damage ကိုလည်းတွားပြီးရှုပ်လို့ရတယ်မရဘူးတကောင်နှစ်ချက်တွေပါလေတော့ဒီ late game မှာဖြစ်ကောင်းဖြစ်လာနိုင်တယ်အဲ့တော့ outside တကောင်နဲ့ဒီနည်းနည်းကြံနေပြီးတော့ပဲ save runner တကောင်တော့ဒီဆုံးတော့တက်ပေးလိုက်ပါပြီကဲတဖက်မှာဆိုလဲ export land insanity ကြမှာ kufra အနေနဲ့ထပ်မံပြီးတော့ show သွားခဲ့ပြီ maybe ထပ်မံပြီးတော့ဒါကျွန်တော်တို့နည်းနည်းရှုပ်ထားပြီးတော့မယ်အဲ့မှာ link ပြန်အရောက်မှာနာနာတကောင်တော့ထပ်မံပြီးတော့ပြေးရတော့မှာလားအဲ့တော့ပြန်အထမှာတော့ပြေးလိုက်ရပြီကဲ grow တကောင်မှာထပ်မံပြီးတော့ဆုံးတက်ဦးမှာလာကြည့်ရမယ် bruno ပြန်အရောက်မှာတော့ကျွန်တော်တဖက်မှာပြန်ပြီးတော့ကျွန်တော်ဆုတ်တော့ဆုတ်ဒါပေမဲ့ဒီ hero နှစ်ကောင်ကနည်းနည်း mana လောက်နေနေထားမှာအများကြီးလို့ရသေးတယ်သူတို့နှစ်ကောင်ကပြီးဒီအကင့်နေနေလဲဒီ maybe ကိုသူရှင်ကွန်းထက်ပြီးတော့ twin ပါလို့လည်းရသေးပါတော့အဓိကသူတို့ဒီ buff ကိုနည်းနည်းလာပြီးတော့အချိန်နေဆွဲပေးမယ်ဘယ်သူရရပါ
Okay. But if you restart your body, Shyam, the type of Joda about me. Okay, I'm Yaya, like, so be Melly Lane, and you know, I'm a damp Yan Bio Atuma. Okay, grow the car, Yan Bio Pida Yan, and you're kippy. The bagage don't come Liaru, Baru, I let you know, an Italian, and no one like she are women, so you know, don't want a win, be satan, be a limp, be like, and a jump of calling, so I get. เออไอ้สัตว์นี่ก็แทบไปแล้วแพนออฟแพนไม่ได้มั้ยนอกจากนี้ก็บลูก็ตูสับไปแล้วมาแกมเมนฟลิชช็อตแดเมจไปปิ๊ดออกไปได้ป่ะเนาะอะมาเช่นนอกจากไอ้สัตว์ที่กองนั้นน่ะอะต้องตัดไปไล่ไปแล้วไปเบ้ดแต่มาไอ้สัตว์ออกไปไล่ไปป่ะเออแต่พอมาสุดแล้วเจอเอจนี่เนี่ยออนไลน์เซคันด์ทาวเวอร์ตรงอยู่บนตัวจูซานี่วิตูนี่เนี่ยเลเวล 8 ป่ะอืมไปเดี๋ยวดีบามิสโกมาเอ้อเซมบีเนี่ยตลอดนี้တော့เอาวอเตอร์อันนี้อ่ะเนี่ยเนาะだแม้แล้วทับพี่တော့กิดเมย์บิโอเซฟตัวเปียมาพี่โอ้ก้องเลยดาดีกับเป้ อ่าดิมาจากกันมาดิแบล็คอ่าดิเอลเอสเป็นปาลาโรเนาะดิปากกะชายแอมดีอ่ะตัวแรกดิไอเทมไม่ต้อนนี่ล่ะป่ะโอเคเฟรมช็อตดิดาวช็อตไปแข่งได้อ่ะดิเอฟอร์มิสเนี่ยลองโตและอินสแตนท์ดิควยได้อ่ะจะมากูฟราดาเนี่ยสู้ตู้นี่เนี่ย 3 ตัวเอสโกดาวมาอ๋อเมย์บีดิกอนแพมมี่ดาวมีอ่ะไปอกอนลงดาวมีแล้วเอนี่มั้ยแล้วเมย์บีเฉยๆแล้วซวยနိုင်ไงดาแม้แล้วกินแล้วแต่ตะชะตัวโลရှင်บรูโน่แทบแกมมาชายแอมดีบรูโน่นี่เนี่ย 3-0 ไฟท์เนาะเอสแทดาวตั้วตานี่เลยโหลပြောเลยอ่ะเลเวล 10 ตัวตุ้ยลงมาซักซีตุ้ยนี่เนี่ยหลุดออกไปเนาะだแม้แล้วอีโวตัวลงอ่ะเอสก็ตัวไล่ไปแล้วเนเน่แทบไปแล้วนอกแชบโจดาเนี่ยแหละบามิสโกตัวตัวดีเมกอัพแฟสตาวอ่ะเนาะเอาออกแล้วไปไล่ยาบาบิโอเคจนเอาออนี่เนี่ยจนอาลีเกนช็อตนี่มาฮิโอกิจนดา 9 7 เนี่ยบามิสโกก็เปลี่ยนไปแล้วจนดาตานี่ยาไปဖြစ်ไปดิอืมฮิโอกิอ่ะโกงอ่ะคนน่ะอย่างไม่ก่อนเอาออเตตัวเนี่ยดิกะซ่าเนี่ยกะซ่าดิปုံแล้วตลอดนี้ก้าวล่ะไปเนาะบีจีเนี่ยตัวเปลี่ยนไปแล้วตลอดนี้ก็ชิมแล้วซ่อลาได้เนี่ยだแม้แล้วดิอพอแล้วมาเซฟานาตัวโหลจีเนี่ยก้าวแล้วมันถึงพันแล้วมันไม่ไล่กูอ่ะ โอเคฮิโอกิอ่ะโอเคကျွန်တော်9-7နဲ့ဝင်နေတော့တောင်းချစ်တောင်းတောင်းချစ်တောင်းဒီမှာကျွန်တော်ဒီရှိုင်းအမ်ဒီနီယာဒီပွဲမှာမထူးထူးခြားခြားအေးဆက်ကိုလေဗယ်အသားကြီးနဲ့သူထားတာပါတော့မိုက်ကေအန်ဂျက်ဖြစ်နေတော့မယ်3-0စေးအေးဆက်ကသူ2-0 4ပေါ့နော်အဲ့မှာစီဗာနာတကောင်လေးပဲနောက်ဆုံးတော့သူအေဒီထုတ်ပြီးတော့ပြန်ပြီးတော့ပြေးလိုက်ရပြီဒါပေမဲ့ဘာမစ်ကိုနေနေတာဒါအလုံးမခံခဲ့ဘူးချက်
game one one not all you let you like on our thing bg net through twitter don't want my pins and I'll take that about it okay 80 you know what you only second tower the long one I want in a you will be a shitty be lame as only first tower yeah she do second tower day for the general error type your blue path go our wall I don't need to need how much of the money oh my oh just see me any don't show me 80 or 80 don't want you to sit in a beer now my job is about the channel check okay bruno again my baby like a chon don't stand up do you get genius or can't let me out တောက်လျှောက်ပဲ bruno ကန်ချက်တည်းတော်တော်လေးကောင်းနေတယ် bruno ထိဖို့ဆိုတာမလွယ်ဘူးပြတော်တော်လေး bruno နောက်ကပ်ဖို့အတွက် ace လည်းသူလည်းတေးချာကျိုးစားတယ်ဘာလို့လဲအဲ့လိုထိကျွန်တော်ထင်သားလို့ဖြစ်မလာခဲ့ပဲနဲ့ပဲဘာမျိုးကိုပါက9កောင်းလုံးဒီသွေးလေးဖင်ကပ်ပြီးတော့ပေးလိုက်ရတာတော့ eyesight နဲ့ဒီနဲ့2កောင်းလုံးပေးလိုက်ရပါတယ် ကဲဟီရိုကီကကျွန်တော်ပြောရမယ်ဆိုရင်12កောင်း8កောင်းတော့ရှိနေပြီနောက်ဘက်ကလည်းကျွန်တော်ဗမ်ဒီအော်ဝေါ်သင်းဘက်ကတော့ကျွန်တော်1000လောက်ကတော့ကျွန်တော်တာသွားပြီပြီးရင်နောက်ဆုံးဒီတက်တဲ့ဟိုဘက်ထပ်မဲ့ပြောရရှိသွားအောင်မယ်ဆိုရင်ကျွန်တော်ဘလူးနိုကန်ချက်တည်းတည့်ရတိုင်းပဲတော်တော်ကြီးကိုကျွန်တော်နားတော့မှာဗျာသူမကြောက်ခင်မှာဒီဘတ်စကတ်အော်ပြောနေနေတာမှာဘယ်ဒီဘတ်စကတ်ဖြီးပြီ
Bamis go in a blue piano pure, Tyson's in Yamis or Sanji, I'm a pione in a way, Nana Kao or piano pure, so that I will be Tapi melebe, jauh lain ini ya. Kau mahu lebe seni, esok ini thamat apa kabel ini lebe tak kuti. Satu, tani ya biar. Okay. Cawan ini apa dia jenis biar apa itu abi? Eh, bapa biar di dia cawan ni macam. Oh, siapa nak? Tu family abi, benda nak kau faham dia apa? Dah ada belum apa belum ya? Biar aku. Okay. So, eh siapa nak par? Ada ya, tetapi ada ya biar.
Okay, Kufra Twin Rate, Manaimu Bruin, and all the Betiba. Jashi Doggy, Pipari. You must shine the two native position to a defamania, but we don't call in the dollar to best get you read the NS Betty, Janga Jean, and can yet down Maro. Hamish would do the little canoe canania. Okay, H found in your time, and Yuki, Yashi would do the two down, and Bruno Yobabe. Okay, H in my mega the lingo. You got our war, you would do the two down, and Pipari. ตรงนี้ลงไปตองชอบไปชินได้จองซีฟ้านานี่อาลีกิมาชินนี่มากองเกวุเตตุนอกแต่นอกแต่ทิ้งได้คนน่ะลูกเกถ่ายไปแล้วทิ้งให้ได้มีกองลีอ่ะบาลงมาเลยครับเอทีเปลี่ยนไปแล้วปีได้เลยสมมุติว่าตาวอ่ะผิดเจ็ดดิป่าตัวเกเลยเปียแล้วพอตาวอ่ะลีว่าไหวเปียเสร็จแล้วมาเนาะดีไทม์ช็อตลอกวาไปแล้วเปียพอแล้วอีโมเตรอตีไว้ป่ะเนาะเออลีก็บัฟก็ว่าถ่ายไปแล้วเอสก็ไม่อยากอุซโลชินเนาะดีชายแอมดีตุเลเวล 5 ตะเกลออวอ่ะเกกกับตอตอลิโอดิเพอร์ฟอร์มมันเนี่ยปะเนี่ยไอ้เปียนออกมาดีไซน์เอ็มดีอ่ะแหละตัวเอ็มแมสแมนบรูโน่เนี่ยตอตอลิโอเต็นด้วยเปลี่ยนแล้วแครีวีนี่ส่วนนอกมาတော့บาวมิสโกนเนี่ยตัวทีน้าเลยเหมือนเอาดีดีเปียนอ่ะเวกูได้เกนกูတော့မဟုတ်တော့ဘူးညာဟုတ်ပါတယ်အဲ့တော့ဘာမစ်ကိုနေနဲ့နောက်ထပ်ဘက်တယ်ဆိုင်နဲ့နေသားတစ်ခုနေမှာသူတို့နေနဲ့ထိန်းသိမ်းပြီးတော့ဘက်တယ်ဆိုင်တော့မ
ယ်ဒီကားတော့ကျွန်တော် Sivana ပြန်ပြီးတော့ကျွန်တော်ပေးလိုက်ရည်ပဲဖြစ်ပါတယ်ကျတော့ဒီအရန်စတောင်းနေတဲ့ Sivana မရှိတဲ့အချိန်မှာတော့ဒီ BG နေနဲ့သူတခုခုတော့လုံးမတော့ရမယ်ပေါ့နော်သူတို့ဒီ UBO တက်ကလည်း Mega Second Tower တွေပဲကျန်နေသေးတယ်သူတို့ဘက်ကလည်းပေါ်လန် Second Tower ကျန်နေသေးတဲ့နောက်မှာတော့ Tower 5လုံး5လုံးနဲ့ပြည့်ပြည့်ညီသွားပါပြီဟုတ်ပြီအဲ့ချိန်မှာကျွန်တော်ပွဲချိန်က12မိနစ်အနေထားတော့ရှိတော့ရှိနေပြီ UK နေတာ18កောင်13កောင်ဆိုရင်နေထားမှာ Network ကနည်းနည်းလေးတူနေတယ်30កောင်မကဲဒီဘက်မှာတော့ Xbox လဲ Insanity ပေးထားတဲ့ Giant Makufra Kufra နေနဲ့ဒီပွဲမှာတိတ်ပြီးတော့ပေးလဲလောက်မပြနိုင်ဘူးကွเนาะဟုတ်တယ် तू အရှင်းနေမှာတော်တော်ပြောဒီ space တွေပေးနေရယ်ဆိုနေမှာလေ तू ရဲ့ position နဲ့ကျုံနေတာတော့ဟုတ်ပါတယ်အဲ့ဒီမှာ game ပြန်ပြီးတော့ဝင်လိုက်လေးနေတမ်းတော့ပြန်ပြီးတော့ Sicilian နေ Buffy ချေချေပွင့်လာကြ Bruno တွေးတော့ကိုင်းနေရယ်ဆိုပေမဲ့လေဒီခါတော့ကျွန်တော် Sicilian ကျွန်တော်ဒီ impact တွေကြားရပါပဲနာနာလေးပေးလိုက်ရည်ပဲဖြစ်ပါတယ်အဲ့ဒီမှာ side တော့တည်ပါမယ် and ဒီ element ပြန်ပြီးတော့ရရယ်ဆိုတော့ကျွန်တော်သူတို့နည်းနည်းတော့အစင်လို့ပြေသွားပြီဗောနော်ပြေပါတယ်တော့ပွဲချင်ရလဲ12မိနစ်13မိနစ်ရောက်လာပြီဒီတော်ရလဲငါလုံးငါလုံးနောမတ်လဲတော်တော်လေးကိုဖဲဖြစ်နေဆိုတော့ကြောင်တော့ဘရူနိုလည်းဒီတစ်ဖက်မှာတေးလို့လည်းမရဘူးအေ့စ်ကလည်းဘာမစ်ကိုဘက်မှာတေးလို့မရဘူးအဲ့နှစ်ကောင်ကတေးသွားမှဆိုရှင်တော့တေးသွားတဲ့အပြင်လည်းလေးအန်နေရတော့များလာပြီဗျာဟုတ်တယ်ဒီဘာမစ်ကိုဘက်မှာလေးမရှိတော့ဆိုသူတို့မှာဒမ်းမစ်ပေးနိုင်ဖို့ချောင်းတော့နည်းနည်းရှိချောင်းတို့စီစီလီယန်တို့ဘာလို့နည်းနည်းကွန်ဘိုလေးနည်းနည်းတွဲလိုက်တော့ပြန်တော့ရတယ်ဒါပေမဲ့ဒီဘက်မှာမက်စ်မန်ကလုံးဝတေးလို့မရဘူးတေးလို့မရပါဘူးမက်စမန်လုံးဝအဲအဲ့မှာအဲ့မှာ Xbox တကောင်လေးပဲလင်းနေတယ် import ဖြုတ်ဖို့တော့ကြိုးစားနေဒါပေမဲ့ grow အနေနဲ့ချက်ချင်းဆိုပြီးပြန်ပြီးရောက်လာပါလင်းနေတဲ့ level 15ပြည့်သွားပြီဖြစ်ပါတယ် level 15မှာနောက်ဆုံး red buff blue buff enemy ရဲ့ buff ကိုပါသူလာပြီးတော့စားနေရပဲဖြစ်ပါတယ်ကဲအဲ့တော့ဒီထက်မှနည်းနည်းလေး overwatch ကပြန်ပြီးဒီ defense လုပ်နေရတယ်ပေါ့ထပ်ပြီးတော့ 2 man kit ဖမ်းတော့ဖမ်းမိထားပြီးမယ်လေနောက်ကနေပြီးတော့ grow ultimate ပေးတဲ့အရန်တော့ဆော့ရပါပြီအဲ့တော့ဒီနာနာရီပိုင်းနဲ့တို့လိုက်ပြီးတော့ကြောင်နေပိုင်းနဲ့အစင်လေးအစောပိုင်းတော့ပြင်ရင်ခဲ့ရမယ်လေ BG ဘက်ကတို့ hero king 9កောင်တော့ဒီပို့ပြီးတော့ပေးရတယ်ဆိုရင်တော့မှပဲ game
ပြန်ပြီးတော့ဒီလေးနေကွန်ထရိုးနေနေရာမှာဘာကဲအဲ့မှာတစ်ဖက်မှာကျွန်တော်ကူဖရာဘောင်းနေဗောလီနဲ့ထပ်မှပြောကျွန်တော်ထိန်းသားပြကြမှာ8ဖောက်နေရှိချက်ချင်းတန်းပြီးတော့ကျွန်တော်ပျောက်သွားတာပါကျွန်တော်ကြည့်ရတာ
Okay, alam eh, jenaruk game number two ni berpihak jodoh lagi barai. Tiada lah jenaruk Bahamis cover dah. Oh, game two berpihak barai. Okay, alam jenaruk game number one alam terkejut kan? No, nanti lo jodoh lagi jalan apa? Okay. Yang lain melu ego ni, tapi biji ni neno. Jodoh dia ni game kedua. Terus, sampai mana di sian beli baru apa? Yang ini sampai dua video di map kudu control dia so ni mele di bono Bahamis cover experience ni terus di เราตัวนี้เนี่ยดีเก่งกว่าดีเซเว่นเอาไกด์ได้เลยนะไม่ต้องมาไกด์เท้าอย่างเนาะตัวนี้ก็เป็นแบบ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 
Okay. Okay. เออเนาะเราดิเซเวอร์นาคุณน่ะตะกอนไว้เมียเลยบ่เนาะกูก็ดิกินเนี่ยเซเวอร์นาเนี่ยတော့บาร์มิสโกบักกะแบนาပြီးတော့ပဲအော်ဘက်ကတို့စီစစ်စစ်လေးရောပြန်ပြီးတော့แบนาဘွားကြီးစိတ်ပါလို့ရှင်ဒီကမ်ပလာတွေပါတဲ့ထပ်ပြီးတော့แบนလို့ရပါသေးတယ်ခုနကတော့ကဲစစ်စစ်လို့တကယ်မိုက်တာနော်ဟုတ်တယ်ကဲစစ်စစ်ဒီကတော့ เลเวลวันสเต็ปเลยดูราบ่เนาะดีเลเวลวันสเต็ปนี่ต้มหมดด้วยกูว่าเลยดีเกมทวีปเนี่ยดีเมเกนอโจเลยมาดีแมนาบัฟนี่ไปเลยบัฟนี่ไปตุ๊กเลยดีแมนาบัฟเนี่ยเลเวลวันสเต็ปนี่ย้าละเนี่ยเมียซิซิเลียนอ่ะดีเลเวล2ดีเลเวลวันดาช็อปปี้ดาเนี่ยดิแมดาเมจก็ยังไม่ย้าเลยอยู่อ่ะเนาะตะชัดๆสรุปเช่นเนาะติดตาตัวอยู่นานบักก็ดีบรูโน่สรุปเนาะก้าวมาเลยดีเลเวลวันสเต็ปนี่ต้มหมดด้วยกูว่าเลยดีเกมทวีปเนี่ยด
อีปวยมาอวอเต็นตรุก็เลยเกมนี่มันวันอ่ะช่องหน้าสุดเลยจ้ะเนาะเกมทุกมาเนี่ยตรุดีแทบปุ๊บแล้วไมค์แทบปုံสันเนี่ยเปลี่ยนลาโหเลยใช่แต่ว่า Jurai tu dah cina nyuri malah di BD baga di mes mau tu perlu nyu. Tiang video cek malah tu dan di tiang video di jua meh hero jadi masuk sini. Pula senang gini ya, bukan? Eh, lo apa mesti kau terus jua meh leba. Atlas cara pilih mian awak, no? Jono Atlas cara. Atlas cara no. Bega mesu no. Kau tu kau nak. Friendly mes ke? Panade. Panade. Tiada macam apa, bukan? Sejauh sejauh aisyah. Oh, pilih mesu no. Dekai bukan? Okay. Eh, yo jua meh. Kau ni kau tu kau nak beli Atlas cara. ก็นั่นแหละยังก็นั่นแหละส่วนที่เจ้าเนาะตามแมสรูบี้ดีเนี่ยดูไปไอซ์กรอนเนี่ยเนาะเจ้าเนาะดีป่วยมาเนาะเราเจ้าเนาะอ๋อวันนี้เนี่ยก็เราตัวดีสปอร์ตมีดาฟลูเรียไปตามแมสเนี่ยเนาะเจ้าเนาะยูเอเนสกรีนโอเวอร์ตัวเนี่ยโพสิชันวันนี้มาเปล่าเราเดี๋ยวมันนานาอีบายเล่นลงเนี่ยเดี๋ยวเนาะนานาอีบายเล่นดีเอาไปก็ตัวส่งแมสรูเช่นเนี่ยเส้นเอาปีนี้ลงแมสรูเจ้าเนาะนานาเราแบมแล้วเราไม่เปล่าเดี๋ยวเนี่
the Ruby DD ရဲ့ the Meepers ရဲ့ effect တွေ the Inferno တွေ ကြားထဲမှာဒီနောက်ကနေ Villa 1 2လေးပုံမှန်ပြီးမယ်ဆိုရှင် the LM ဟာ the Shyam ကြီး깟မဲ့ Carry လဲအလောက်ထိခေါင်းတိုးတိုးမလွယ်တော့ဘူးပေါ့เนาะကဲတော့ကျွန်တော်ဒီနောက်ထပ် Banning Phase တွေထပ်ပြီးတော့ကြည့်အောင်မယ်ဒါဆိုအော်ရဲ့ Less Ban PGL Less Ban ဟုတ်ဘာလို့ကိုတို့ဒီ Chong Ban ရဲ့နောက်မှာတော့အော်ဘက်က Less Banning Phase ကိုရရှိထားတယ်ဘာ Ban မလဲပေါ့เนาะတို့ Ban ပြီးတို့ပြန်ပြီးယူရမှာအဲ့တော့တို့အနေနဲ့ maximum ban မလား lane ထပ်ပဲ ban တော့မ ban တော့ဘူးတော့ထင်တာပဲ lane ban မလားမသိဘူး lane ကျွန်တော်ကျန်သေးတယ် ban face တရားဒီ bg က lane အများကြီးကျန်သေးတယ်နော်အဲ့တော့ lane မဲ့တကယ်တမ်း ban လိုက်ပြီခုနကလည်း a scale lane ကိုတို့ပြည့်ဝဆိုတော့မှာတော့တစ်ဖက်ကဒီ aw ကတို့နေနဲ့စဉ်းစားခတ်တယ်ပေါ့နော်ဒီတစ်ဖက်မှာဒီ bamis go back ကနောက်ဆုံးဒီ main carry နှစ်ယောက်ဖြစ်တဲ့ kit နဲ့ ace နဲ့ hero ကိုတို့မမြင်ရသေးတဲ့အချိန်မှာတော်တော်လေးတွေကိုဒီ ban mode ကအရင်စဉ်းစားခတ်ပါတယ်ရောဂျာကြီးကြံနေတယ်ဗျ Ace ကဟေး Ace တော့မှသူ့ရဲ့ပေါ်တော့နောက်ထပ် hero တစ်ကောင်း
hero push ရတဲ့ အခါ မှာ လေ Roger ဖြစ် နေတယ် ဗျာ နော် အဲ့တော့ Edge က Roger လဲ အားလုံး လဲ ဒီ Melee ရပါ Melee လဲ ကြည့် ပြီလား Harry ကို နောက် ဆုံး မှာ တစ်ချက် ပဲ ကုတ် လိုက်တာ နော် သူ့ ရဲ့ damage က အရင် များ တယ် ဗော နော် အဲ့တော့ လေ ဒီ ခါ မှာ တက် ပြီး ကမ်လာ ကျွန်တော် တို့ ရ ထွက်တော့ ထွက်လာ ပါ တယ် ဗျာ ဟုတ်တယ်အဲ့တော့ဒီ Johan နဲ့ Camilla stand နေပါရေ လုံးဝဒီကိုမိုလေးလေတွဲလို့လေ ကောင်းတဲ့တာအောင်မှနောက်ကနေပြီးတော့ Karen သာပြစ်ခွင့်ရမယ်ဆိုလို့ရှင်တော့ Overall တင် through drug ကလည်းမစိုးပါဘူး ကဲအဲ့တော့ Cloud Ace ကဲ Cloud ဆိုတာကျွန်တော်ထပ်ပြီးတော့ဒီဘက်မှာကြည့်ရပါတော့မယ် လင်းရော ban လိုက်တော့သူတို့အနေနဲ့ Cloud ပစ်သွားတယ်ဗျာနော်ကျွန်တော်တင်တာ maximum ban မယ်ဆိုရင်တော့ဘောနော်လင်းရမြင်လာဖို့ရှိတယ် အဲ့မဲ့သူတို့အနေနဲ့ လင်းကို ban လိုက်တော့ Ace က သူ့ရဲ့နောက်ထပ် သူ့ signature ပဲသူ maximum နဲ့မှဒီ Cloud နဲ့တော်တော်လေးကိုနာမည်ကြီးပြီးတော့ကောင်းလဲကောင်းတယ်ဗောနော် အဲ့တော့ဒီကမ္ဘာ ဒီ Cloud နဲ့အတူပဲနောက်ဆုံး last pick မှာတော့ ကစ်ဆုံးမဲ့ဟယ်ရီနာဟယ်ရီကိုတော့ကျွန်တော်မြင်ရပါတယ်မနေ့ကကျွန်တော်တို့အိုနေဖိလစ်ပင်ကဟယ်ရီကမှာကျန်းလာလာပေါ့နော်ကျွန်တော်ကစ်ကလည်းတကယ်တူတိုင်များမစ်ခေါ်ရယ်နော်ဟယ်ရီကိုတော့သူအကြွန့်ရေးဆောက်တယ်ဟုတ်တယ်အဲ့တော့ဘာပြောကစ်ခဲ့တဲ့ဒီမစ်လိန်နာဖြစ်တဲ့ဒီဟယ်ရီကလည်းတော်တော်လေးလက်ကောင်းမယ်ဆိုရင်နောက်မှာတော့အော်အော်ဒီစပေါ့နောက်ဆုံး ရှယ်ပြောင်းရယ်ဟယ်ရီလည်းတော်တော်လေးဒီဖန်သားနိုင်မှာပဲဒီတန်းတဲ့ကောင်ဖြိုးရတာလွယ်မယ်နောက်ကနေကိုဖြိုးရတာလွယ်မယ်နောက်ကနေကိုကျွန်တော်ကလွယ်ရယ်လဲသူတော်တော်လေးဒီဖန်သားနိုင်မှာပဲဒီတန်းတဲ့ကောင်ဖြိုးရတာလွယ်မယ်နောက်ကနေကိုကျွန်တော်ကလောက် ตู่ทับพี่รอบอลเนาะรีทิวชั่นต้องล่ะเนี่ยบัฟฟี่ไปไลฟ์นี่เอาลูกกองเลยอ่ะเนาะแม้ๆเนเน่เล่ดีบีดีเบิ้ลก็ซ้อยินน่ะจ้ะรอดีเอสก็ตู่บัฟนักคู่ตรงซ้าลงไม่ย่าတော့อืมโอเคโอเคแฮร์รี่ก็ไปอ่ะแฮร์รี่ก็จ้ะรอแล้วบัฟก็แล้วโหลเนี่ยตู่ไอ้ดีฮีโร่โพเทนเชียร์อ่ะอะสดีบัฟย่าลงมาปูพี่รออสินยังปี่เลยส่วนเฉยนี้မျိုးนี่มาดีเอสก็แล้วตู่นีลောက်ไปซ้าพี่รออเปี่ยวรอเตจาปอกดีกิก
ကျွန်တော်ကြည်ထားတော့မဲ့ဒီဖက်ကအလီမင်းနဲ့အီဗွန်နှကောင်ပေါင်းပြီးတော့အိုက်ဆက်ကိုနည်းနည်းလေးလက်ပြီးတော့သွေးတော့လိုက်လျှောက်ထားရိုင်မယ်လေအိုက်ဆက်ပြန်ပြီးတော့စတေကာလေးပဲကြာပေါ့လမ်းမှာရွေးနေစနဲ့နည်းနည်းလေးတာမှုစနဲ့နဲ့ဘန်လုံးနေပြီဗျအင်းဒါတော့ဒုတ်နေတယ်ပေါ့နော်ဒီချောပါဆိုတဲ့ကောင်နဲ့ဒီဒီလေဗယ်1နှစ်ခု ဒီရော့ကက်ဖွင့်လိုက်တာနဲ့ပဲဘက်တစ်ခုလောက်ကအေးဒီစားလို့ရတယ်နောက်မှာတော့အေးစ်အတွက်ဘက်အနီအောင်ဆိုတော့ကျတော့မရှိခဲ့ပါဘူးမရှိခဲ့ပါတကယ်တော့နော်ကျတော့သူတို့ပြန်ပြီးတော့သူလုံးလို့ရတာတခုကတော့ဒီမစ်ကဒီအနီမီရဲ့ဘလူးဘတ်ကိုသွားပြီးတော့အေးစ်ကိုတော့ပေးလို့ရတယ်ဒါပေမဲ့လည်းအောက်လက်မှာတကောင်နဲ့ဖြစ်နေတဲ့ဂျော့ဘတ်နည်းနည်းတော့အသက်အန္တရာယ်တော့များနေပါပြီကျတော့အေးစ်ကတော့
ကျွန်တော်ဘီဂျီကပေါ့နော်1-3ရဆော့တာပဲဟိုက်ပါဖလိုးနဲ့ကျွန်တော်ဒီကလောက်ကိုသူတို့မင်မပေးဆော့ပြီးတော့ဟဲ့အပေါ်ပို့လိုက်တာပဲနော်ကဲအောက်လမ်းမှာခန့်ခန့်တူတယောက်တည်းပဲဒါပေမဲ့ရော့ကက်တော့မရှိတော့ဘူးအဲ့တော့ဒီလေဗယ်2လေးနဲ့မိုးမတ်စပီမြန်သာပြီးတော့ပဲခဏတော့အောက်လမ်းမှာထိမိထားအောင်မင်မဆိုရှင်တဲ့ဒီကမှာဆလီနာနေနဲ့သူတို့ဒီတောက်လျှောက်ဒီဖိုင်လေးအဲလိုလေးနဲ့ကု
hero or water hero get account ta ma tai mai be thai ne be barmis ko tru ye intro le yo ne ne do nei no nei ni le da le hero chain ne bo mu di bi do be is twa tai na ye di cloud ne shyam di ye carry ma so shin no carry ye po bi ali ban damage twat le twat de damage twat de ပြောရင်ဒီကလောက်ကပေါ်တော့ပြရတော့ခတ်ပါဗျာ review ရှင်နဲ့ဆိုတော့เนาะ review နဲ့ဆိုတော့ဒီဘယ်တဲ့တဲ့ကိုသူအတင်းကြီးဝင်ပြီးတော့ဒီ atomic ခွဲဖို့အတွက်ကတော်တော်လေး risk များတယ်ပေါ့เนาะတစ်ဖက်ကသူထိမ့်မဲ့ကောင်ဂျော်ဒီပိုင်လဲရှိနေတော့မဲ့အဲ့တော့အပေါ်လဲမှာတကောင်နဲ့ position ကျော်နေတဲ့ cake uranus ကိုတော့ဆုံးမပေးလိုက်ပါပြီ hero နေနဲ့သူပြန်ပြီး hero ကတကောင်ကျွန်တော်ကလောက်နေနေကတော့သူလောက fan space ပြည့်ယူရမယ်သူကထွက်လာခဲ့တဲ့ retribution နဲ့ဆိုတော့သူကအမြန် fan ပါဗျာเนาะတစ်ဖက်က green နဲ့ရှင်ပြီးတော့ atomic ထပ်ပြီးတော့ ice flake ကကွတ်တီလေးပဲခုံလိုက်ရမယ်ခန်းခန်းနေနဲ့လိုက်ပြီးတော့ tower တဲ့အထိပါလိုက်ပြီးတော့physical life ပြစ်တာနဲ့မတော်တော်လေးနာသွားပြီးတော့တေတုံးတေသွားပြီးတော့ဒါပေမဲ့နောက်ဆုံးသူရွေးစရာမရှိရဲ့လမ်းမှာတော့ suicide ပဲလုပ်လိုက်ပါပြီ။သူ selina ပဲပြည့်ကျွင်နေတာဗျ။ cloud ကိုပြည့်ပြည့်ကျွင်လို့တာဝါနဲ့ပြည့်စင်ခံလိုက်ဟုတ်တယ်။အဲ့တော့ဗာပြော selina hero kit ရသွားတယ်ပေါ့နော်။ cloud ကတော့ပေါ့နော် bounty ကိုနဲ့ဆိုတော့ပြည့်မပြည့်ကျင်တာ cloud ဟုတ်တယ်ဗာပြောဒီအမြတ်ဖတ်မှာကြောက်လို့ကောင်မျိုးသွားပြီးတော့အစောပိုင်းဒီ hero kit ပြေးရလို့ရှင်အဲ့ကိစ္စတော်တော်လေးရှင်းရခက်တယ်ပေါ့နော်။ဒါကိုလည်းဒီ award thing ကောင်းကောင်းလေးသဘောပေါက်တဲ့ ruby dd တစ်ဖက်က award jungle နဲ့သွားနေအချိန်မှာထပ်ပြီးတော့ပဲ cloud ရဲ့ rapper နားမှာတော့ shyam dio unlimited ကကံမလျော်ရှိနေပါတယ်။အဲ့တော့ကျွန်တော်တို့နည်းနည်းလေးတော့ cloud 3ထားမှာဗျာနော်မသိသေးဘူးဒီအကိစ္စကိုသူဘက်ကဘော်ဒါလီကတော်တော်လေးဝေးကွာနေတဲ့အချိန်မှာသူနောက်ကတကောင်နဲ့ကျုံနေတဲ့ ruby dd ကိုပဲမျက်စိနဲ့ကြာသွားပြီးတော့ပဲသူတို့
ace ကို target လိုက် ruby တိတိ သူ ပြန်ပြီးတော့ ဒီ research jet နေ inferno တွေ ဖွင့်ပြီး 3 နေမယ်လဲ 3 ယောက် တိရ အကောင်း ဆုံး မှ သူ ပြန်ပြီး အချိန် ဆွဲထားခဲ့ပြီးမယ် မရတော့ဘူး ပြ shine up တိပဲ အဆုံး တက်ပေး လိုက် ပါပြီ ထွန်း မှာလဲ valor နေ နှကောင် ဂျား တဲ့မှာ ဖြစ် နေတယ် ဗျာ နော် buff ကိုတော့ harry လဲ မြူ သေးဘူး ဗျာ နော် ကျွန်တော် ဒီ ခါမှာ တာတယ် ဘာ ညာ ကြည့် အောင် ချက်လား အဲ့တော့ ဒီက first start တွေကို စာပြီးတော့ ဘာမေ ကုန်စင် ယူ ထား တဲ့ အပေါ် လဲ မှာ eyesight 1 1 မှာ ထပ်ပြီး တင်းဆုံး ဝိုင်း နေမယ် ဒီ ခါမှာ 3 vs 3 evo တွေ ရော ပြုရှင် ခန့်ခန့် နေပြီး ထပ်ပြီး ရှိ နေ နောက် မှာတော့ ဒီက kit to enemy တွေ ဖွင့် ထား ပြီးတော့ ဗျာ နောက်က long ဒီ revelation သွေး ပြန်ပြီး တက် နေမယ် cloud ကို enemy တွေ ကြား တယ် တော်တော် လေး သွေး ကောင်း ပြီး တော့ cloud hero k တွေ ထပ်ပြီးတော့ phantom ပေး ထား နေမယ် နောက်ဆုံး hero k ကတော့ d ပဲ အဆုံး တက် ပေး လိုက် ပါ ပြီ တာတယ် လဲ ရလိုက်တယ် hero k နှကောင် လိုက် လဲ ဆိုတော့ ကျွန်တော် ဘာမေ ကုန်စင် လုံးဝ အတန် နေ ဗျာ နော် ဟုတ် တယ် သူတို့ တော်တော် လေး တန် သွား ရော ဒီက network ကို ကြည့် မယ် ဆိုလို့ ရှိရင် ဒီက 1 kilo ပို့ ပြီးတော့ ပဲ ဒီ ဘာမေ ကို ဘက်က တာ နေ နေ ပဲ နောက် ထပ် blue buff ကိုပါ အော် ဘက် ကနေ ပြီးတော့ ပဲ ဒီ is ကြောင့် ရောင်း ယူထားပေး ပါ သေး တယ် ဒီ ပွဲ မှာ ကျွန်တော် ကက်က နည်းနည်း လေး ပေါ့ နော် 10 နဲ့ split ဖြစ် နေတယ် ဗျာ နော် သူ တခေါင် နဲ့ ပဲ နေနေ ပြီးတော့ ပေါ့ နော် အပေါ် လမ်း အပိုင် ထိန်း ထား တဲ့ အခွက် ကတော့ သူ button မှာ လာ ပြီးတော့ ထိန်း ပူးတင် နေ တယ် ဗျာ ဒါပေမဲ့ तू ဒီ အပေါ်လမ်း first tower လိုချင် တယ် ပေါ့ နော် ပြီး urine ဖြစ် နေ ဆိုတော့ နောက် မှာ သူ့ မှာ bar stand မှာ မပါ ဘူး အဲ့တော့ तू ရဲ့ lane ကို तू အကောင်းဆုံး မထိန်း ထား ပေး နေ တယ် bar miss ကို နည်းနည်း လေး အပေါ်လမ်း မှာ chain တွေ အရန် ဆွဲ နေ တဲ့ kick ရဲ့ urine light ကိုတော့ သူတို့ ဝါ ပြီးတော့ gain မှုတော့ ရှိ နေ ပါ သေး တယ် ကလောက် နေနေ bat တွေ အဆုံ နေမဲ့ ဆိုတော့ ကောင်မ နည်းနည်း နားရ ရအောင် ဟာ clean up advisor arrow quality ပဲ ဒါမှ trap ပါ ပါ နေနေ ပဲ နောက်တော့ hero kit တကောင် eyesight ပဲ အဆုံ တက် ပြီး ထား ပြီးတော့ opponent first tower barmis go the ထပ် ပြီးတော့ ပဲ တိမ့် မိုက် ထား ပြန် ပါ အောက် မှာ တာမှု ကို gain နေ ပြီ ဗျ အောင်လဲ တာမှု က तू tower ထဲ မှာ तू inventory ပိုင်း လက် ကြံ နေတော့ ac တွေ ပဲ ခန့် ခန့် နေနေ ထပ် ပြီးတော့ ပဲ तू flick guy ပါ တုံး ပြီးတော့ bat နေရ အချိန် မှာ တော့ opponent first tower hour တစ် ထပ် မှာ တိမ့် မိုက် ထား ပြီးတော့ ပဲ 3 ယောက် 1 ယောက် သူတို့ loading နေတဲ့ hero kit တော့ မရ လိုက် ဘူး ဆုံ နေမယ် လဲ tower တော့ ရောက် ယူ ထား နိုင် ပါ သေး တယ် အဲ့ လမ်း မှာ လည်း ပြန် လဲ ပြီး ကလောက် နေနေ first tower တလုံး ယူ ထား ပါ သေး တယ် အဲ့တော့ ဒီက kick ကအော်ကစ်ကဆမ်ဖို့တွေပါခင်းတာဗျအော်အဲဒီမိကြီးပါဆိုရှင်းသမားဟာတွေပါအကုန်သုံးပြီးတော့ပဲသူတို့လိုချင်နေတဲ့စကန်တာဝါပီဂျီအတွက်ယူထားပေးနေတဲ့အစ်စ်ကပစ်ချက်တွေကြားထဲမှာတော့ယူရင်းနဲ့မခံနိုင်အောင်ဒါပေမဲ့လည်းဒီကမှာအိုက်ဆိုက်နေနေပိုစီရှင်ကျုံသွားနောက်မှာတော့ကမ်ပလီယာနဲ့ရှိုင်းယန်ဘီရဲ့ဒီနှကောင်ပေါင်းမျိုးကန်းနဲ့နောက်မှာတိတ်ဆုံးသွားပါပဲအော်ကျွန်တော်အဲ့ဒီ
tawa position man ကိုနည်းနည်းလေးပို့ပြီးဥသာပေးထားပါတယ်ကျွန်တော်အော်အနေနဲ့နော်ဂိမ်းဝဂိမ်းကျိုးရှင်ချနေနေဗျာနော်ဒီဘီဂျီလိုမျိုးအသင်းကိုအဲ့တော့ဒီကျွန်တော်ဒီ math manner ကောင်တွားကြည့်မယ်ဆိုလို့ရှင်လည်းဒီ cloud ကဂျန်ဂေတာအကြည့်မကြခင်သူဒီမိုဟန်နာ sorry ပဲပါတော့မယ် shy and be carrying out သူဂျန်ဂေတာအသေးနဲ့ပဲခင်ဗျားတော့ငြိမ်နေပြီးတော့ပဲဒီက is stand up stand like ပြီးမယ်လဲ isaac က level 1နဲ့ဂျားထဲမှာ you all and limit သင်ဆုံးသွားပြီးတော့အောက်မှာလဲဒီက ruby တီတာမတ်ဆိုအရင်ပြတ်သွားပြီးတော့3 with the 3 evil တကောင်တော့နည်းနည်းထိန်းထားပြီး reflect line နဲ့သွေးပြီးပြေးပြေးနေမယ်လဲဒီသူက level 2 level 1 level 1 road deep road ဘောက်ကတိကြားထဲမှာတောင်းကဒီတကောင်သင်ဆုံးသွားပြီးတော့ခန့်ခန့်ကောင်ပြန်ပြီးတော့ပေးလိုက်ရပြီဒါမဲ့လဲ is နဲ့ isaac နဲ့ဒီနှကောင်ယူဖို့တက်ကတော့ဒီအော်ဝဲမှာသူတို့မှာဒီဘာဒင်းစေးဘဲမှာတော့မရှိတော့ဘူးဗျ။နော်ကလောက်မှာစတက်တွေရမ်းများနေပြီဗျာနော်။သူ USB ကလုံးဝမြန်ဆန်နေတာပဲ။ Harry ကတော့သူ solo ပဲတာတွေပဲ try နေပြီ။ကျွန်တော်ရွေးနဲ့တိတော့တိပြီမယ်လေ။နောက်ကြသွားခဲ့ပြီဗျာနော်။အဲ့တော့ဒီက Harry ကသူထပ်ပြီးတော့ solo ပဲ။ solo ပဲသူရအောင်ယူယူထားပြီးတော့ပဲ။ cake ကိုသူ level 9 level 7 ACC main လို့ရတယ်ဗျာ။ Harry ကအဆင်ပြေတယ်ဗျအပေါ်လမ်းမှာဗျာနော်။လုံးဝသူဘက်တယ်မှာလည်းလုပ်ပြနိုင်တယ်။သူလဲကိုလည်းသူပြန်နေပြီးတော့ပေါ့တောင်းပြောင်းထင်းထားနိုင်တယ်ဗျာ။အဲ့တော့ Camlin ကသူဂျားထဲတော့ဝင်လာပြီ။နောက်မှာ Evo နဲ့ bucket တွေရော cake တွေလည်းရှိတယ်ဆိုတော့နောက်မှာတော့ cake တကောင်နည်းနည်းပြပြီးတော့ဖတ်လိုက်တာတော့အကောင်းဆုံးပဲ။အဲ့တော့ဒါမဲ့သူပြိုင်ပြီးတော့ဖြဲရအောင်ဖြဲပြီးတော့သူ level 10ရောက်နေတဲ့အချိန်မှာလို့ရှိရင်ဇမန်မို့တော့ Kimi White ဆိုနေမယ်နောက်ကနေ Slina Violet Arrow Quality ပဲဒါမှမဟုတ်ထပ်ပြီးတော့ A အကောင်းဆုံးပဲအကုန်လုံးပြန်မချုပ်ထားပေးနေနေနောက်ကနေ D ဝင်ပြီးတော့ကုတ်နေတဲ့ဂျားတယ်မှာ Kenyan Speed နဲ့တူပဲ Hero K တကောင်ထပ်ပြီးတော့ Isaac 2 မှတ်ထပ်ပြီးတော့ Ultimate တိုက်ထားပေးရဆိုတော့တောင်းတော့ Flame Shot မထီးရဲ့နောက်မှာတော့သူထပ်ပြီးတော့ Hero K ရဖို့တော့မတွေ့တော့ပဲနေပဲနောက်ထပ် Tower U မဲ့ဘက်ကိုတော့ပြန်ပြီးတော့လှည့်ပါအောင်မယ် Harry ကတကယ်လို့ပြတ်သွားတော့နင်းအောင်ဂျားထဲမှာဗျာနော် Ruby ဘာတွေတောင်မှပေးလို့မရဘူး Harry ကိုနော်လုံးဝထိန်းလို့မရအောင်မရတော့ Harry နေနေတော်တော်ကျန်းနေတယ်လေပဲအရန်ကွာနေပေါ့နော် Shine Media ကတော့ level 10နည်းနည်းလေးမှီရထပ်ပြီးတော့ Truck ကိုမှတက်ပြီးတော့နင်းထားရင်လည်းဒီပဲအဆုံးသက်ပြီးတော့ Online Second Tower Farming Golden သိမ့်မိုက်ပါအောင်မယ်โอเคအဲ့တော့ဒီက Selina ရဲ့ဒီ Advisor Arrow လေးတွေကတော်တော်လေးလက်မှန်နေပြီလို့ရှိရင်လည်းဒီ Isaac က2 man ultimate တွေပါတယ်ပို့ပြီးတော့ mine နေဆိုတော့နောက်မှာတော့ Unlimited ကဒီ Camelia သူအဲ့လောက်ဒီ stamp ပြရအစ်စ်မပြုတ်ပြ Isaac ကြီးဖြစ်နေဆိုတော့ကြောင်းတော့သူ stamp ပြတဲ့အချိန်ဒီ level 1နဲ့ပြင်းပြင်းနဲ့ cancel ဝါတာကြီးတကယ်လည်းမျောကြကောင်းပါတယ်ပိုးရင်9 minute မှာ tower 9တိုင် BG နေနေပေါ့နော် map controller ဆာတော်တော်လေးတာတယ်ဗျာနော် game number 2ကတော့ BG ရဲ့ place time ကပို့ပြီးတော့သူကနည်းနည်း tower ယူတဲ့အပိုင်းကိုပို့ပြီးဦးစားပေးထားတယ်ပေါ့နော်အပေါ်လက်မှာထပ်ပြီးတော့ second tower down မှာထပ်ပြီးတော့ပဲ is light ပြနေတဲ့ damage တွေဂျားထဲမှာတော့ gate လည်းမခံတော့သူကမှ level 8ပဲရှိသေးတယ်โอ้เนเน่นี่တော့ Ruby DD သူအရင်ဆန်းလိုက်တော့ဝိုက်ပဲသူအဓိကဒီ Camelia ကိုသူလိုချင်နေပေါ့เนาะ Camelia ကိုလည်းသွေးတော့တော်တော်လေးကိုင်းဝါးနေမယ်တေးတော့မတေးသွားပါဘူးကျွန်တော်ပေါ့เนาะယူရင်းကဒီအပေါ်လမ်းမှာเนเน่လေးသူနေတာအရင်ကြာတဲ့ခါမှာလေသူ့ဘက်ကတင်းဖေးတဲ့ခါမှာသူလည်းเนเน่လေးလောက်ကပြောက်သွားတယ်ဗျာเนาะအပေါ်လမ်းတော့ပေးလိုက်ကြတဲ့ခါမှာဂန်းတဲ့နေရာမှာဒီခက်ခက်ကဒီ Joy ကလည်းကျွန်တော်တို့ဒီထင်သားသလောက်ဒီတိတ်ပြီးတော့ဒီ Bed ကိုမစပေးနိုင်ဘူးပေါ့เนาะသူနောက်ကနေပြောလဲ Position နေယူပြီးတော့စောင့်တော့စောင့်နေနေမယ်လေသူအဓိကအရေးကြီးတဲ့ဒီอ่าดิเฮเรนเนี่ยดิคลาวด์เนี่ยตัวมันพันไปนะมันสวยนอกมาแล้วตะไหนพี่ก็ 3 สลีนาไวเซอร์เอโรที่รอที่ยาไปเลยวินโกโกไม่เหลวอึ้มาคั่นๆก็เปลี่ยนไปแล้วบัดลายเนี่ยตัวยาได้ไอไซค์กูมาตัวอสงตัดหมดโจ้ซ้าไปแล้วเว้ยดิก็คั่นๆแอทิเมทดาวน์ไปแล้วจ้าแล้วเมกากิ้นเนี่ยดูไปชายอัมดิจ้าออกตัดไปไล่ตีเลยเปีย
No, Curry in a hoodie and have you. Who saved me in a gun? No, the all of us. Okay, can't get another payment of four hours. You're dealing with Rocket in Jarma. There's no one even. No, I'm kicking and deliver one to the Jarma. Can't get your three or three. We never tap you up, but it's not going to be a limited gun. Father called out of your kid. Don't you have to deal with Jarma? Like you don't ever want to the pain if you were not a kid. Gone, no. Down, you have to be a kid. Never came out there. Go get any bit of Jarma. Shy me to go three out pink out while you're paying the bike. What a chick. You would have gone a gong on me. Can you tell him what he will not have seen you? No, he's sorry. Too much. You need your job. Easy, but I take a guy to my concentrate.I'm going to read the energy of my power to my holy grace, the feather, and do a rebound at all you. Same thing. You know, my bono, the data, the fellowship, the law, she will tell whom you know. Oh, evil to any way, dog, you're choking me. The ace get pitched the jar of blue one, but can't I know? So, John, tap your taste of wine, a fallen mega tower. Savvy the palm is golden, Yashi Tabby. Okay, let's know the OID, UNS, career, position one, do a 10 lot is in the game. Harry Tapio, some more came away, but get your little three of them. Shandy Gorham, a thing of Pinny, a jar, a kid, a go, Jim Piawai, and even the Gamma can't care. We don't play with them, and limit to the next chain is so much Jolani to make a key of an ace. To know that he make a mega double tapio, you would Jolani at Chima. I said, I got to draw three or nanny video away. Now, game the battle of Patado, man, diamond is completed to check the jar, and another game of Peter and Lily Maro. But Yasha, Pinny, Piawai, and even East Gorham, let the game to try. The current in here to Jola Binny, and not to a con long Pinny Binny, and then no. Tubagali, Timidia, Tinodi. တို့ရှင်မှာမတက်ဘင်းနဲ့နော်တူလည်းပြစ်တဲ့ခါမှာဒါမေကအများကြီးမပြနဲ့နော်တော့ထင်ခဲ့တာဗောနော်ဒီဟိုဒါမဲ့လည်းနော်ဝဝဝဆိုတဲ့အနေထားမျိုးပဲပြန်ပြီးတော့ဒီကဝင်းတော့နေချာတော့ဖွင့်ပြီးတော့ရှမ်းပြီးကိုပေါ့ကိုပြန်ပြီးတော့စေးဖ်လုပ်ထားနေတယ်ပဲနောက်ထပ်နောက်ကစီစလီနာဖိုင်ဇာအဲရိုအီဝုဒ်ကောင်နည်းနည်းတွားပြီးတော့ရှင်းမှာထိန်းနာပြီးရူဘီဒီဒီကောင်းပြီးတော့ထပ်ပြီးတော
ော့ဒါတော့တေးပြီးရတော့မှာပဲဂျော့ရဲ့ခန့်ခန့်နေနဲ့သူလည်းနည်းနည်းလေးအချိန်တော့တွားပြီးတော့ဆွဲတော့ဆွဲပြီးနေတော့မယ်ပေါ့နော်ဒီဘက်စားလို့ရအောင်လို့တော့အဲ့တော့ကျွန်တော်တို့၄ရက်၄ရက်ဘက်တယ်ပဲဗျာနော်လော့တွေပါတူတော့မလား BG နေနဲ့ GAM မှာတွားပြီးတော့ A ကောင်ဖန်တော့ဖန်ပြီးမယ် Unlimited ထပ်ပြီးတော့ Unstoppable ပဲတူပဲ A ကောင်အကုန်လုံးရိုက်ပြီးခွဲနေပြီးထပ်ပြီးတော့နောက်တဲ့ဒီဒီကောင်ပြီးတော့ပေးလိုက်ရမယ်နော် Evo ကောင်ပြီးတော့ရရှိတယ်ဆိုတော့ကျွန်တော်နောက်တဲ့ Parcel Gate ကိုပါလိုက်ပြီးတော့ Isolate Body နဲ့လမ်းပြီးတော့လမ်းကြောင်ဘလော့လိုက်ပြီးမယ်လဲ Gate သူပြောရလမ်းတော့တော်တော်လေးကောင်းပါတယ်တော့တော့မလို့လားမသိဘူးเนาะကျွန်တော် BG နဲ့တန်းပြီးတော့အံ့တော့မယ်အချိန်တွေပဲဆွဲယူထင်းနေဗျာเนาะဟုတ်တယ်ဒီ Bombs ကိုလည်းသူတို့ဒီ Game Number 2မှာတော်တော်လေးတာနေအနေဒါတစ်ခုတော့တော်တော်လေးအချိန်တွေမဆွဲမနေတဲ့ Monster K by Ace နော်နော်ထပ်ပြီးတော့ပဲ Kid ကောင်တွားပြီးအရှိမသူတန်းခံထားပြီးတော့ပဲသူတို့ကတော့ Game Number 2 Ace စစ်စစ်လေးနဲ့ပဲ Ace ရဲ့ Picture တွေနဲ့တို့ထပ်ပြီးတော့ပဲအနိုင်ရရှိထားပါသေးတယ်ကျွန်တော် Clock ကတော့သူ့ရဲ့ပေါ့နော်ဒီ Revolution Fan မြတ်တကယ်မိုက်တယ်ဗျာเนาะချင်းလာတယ်ဒီကောင်ပဲတန်းနှစ်ကောင်ပါဆိုတော့ဒီ Clock နေနဲ့တူကြီးပြရတာ damage ကြောင့်မထင်ခဲ့တာเนาะဒါပေမဲ့လည်းသူ့ရဲ့ farming goal ဆိုတဲ့အတိုင်းပဲသူ့ရဲ့ identity အရင်များနေရပြီးတော့ပဲ identity နဲ့ပဲကင်ပေါက်ပြီးတော့ပြစ်တော့တော့အတိုင်းရွေးနဲ့လည်း belarin နေနေတော်တော်ဘောเนาะဒီ club ပြစ်ချက်ပေါ်မခံနိုင်ဘူး ruby did 35 0တူလုံးအရှိရတွေလုံးဝ server fight တာလုံးဝသူကဘိတ်တာဟုတ်တယ်သူကဘိတ်တာပဲအသင်းအတွက်သူအဲ့လိုမျိုးတွေဘယ်လိုအသေးခံမေးတာတွေလိန်သွားပြီးတော့ကြောင်းမေးနေရမျိုးတွေကတော်တော်လေး league ဒီ ace တို့ kit တို့ farming အတွက်အရန်တန်ဖို့ရှိရပေါ့เนาะအဲ့တော့ဒီ main carry နှစ်ကောင်ကလည်းတော်တော်လေးကိုစိတ်ချရတယ်ကစ်သလိုရှိရင်လည်းသူ့ရဲ့ဒီ mid ကအရင် strong နဲ့အပြင်မှာ ace ကတော့လုံးဝပြောစရာဘာမှမရှိဘူးလေလုံးဝ farming နဲ့ item တော်တော်လေးများနေအပူပေါ်မူတည်ပြီးတော့ပဲ our team သူတို့ game number 2လဲ bounce score တော့ထပ်ပြီးတော့အရှုံးပေးလိုက်ရတာပါ Okay အဲ့တော့ကျွန်တော်နောက်ထပ်တပွဲအနေနဲ့ကတော့အားလုံးထပ်ပြီးတော့ဆောင်းမြော်နေတဲ့ Glory Sport Vessel Honestly